အဲ့ဒီမှာဆိုတော့ပါဝါဆပ်ပိုင်းရဆိုရင်တော့မော်တာကိုပေးကြတယ်အဲ့မှာကြီးဝါးရကြီးအောင်ပူကြအဲ့ဒီမှာဟိုဆက်ဆစ်ဒါလိုက်တကွင်းလည်းပေးထားတယ်အဲ့တော့ဘလို့တွေးထားမယ်ဆိုတော့ဟိုဒါကြီးလာဖြစ်တယ်ဆိုတော့ digital diagram you can see the power supply is connected to the border router is the rotated under the influence of the magnetic field not point ပေါ်ဖို့ဆိုတော့ magnetic field ဒါပြီးတွင်းနဲ့ပွဲတဲ့ကားနဲ့ carry ပို့တတ်တယ်အဲ့ဒီမှာဆိုရင်တော့ဒီကြက်စီကြောင့် I1 နဲ့ I2 ကကွန်ဒက်တာ1နဲ့2မှာရှိနေတယ်။အဲ့ဒီကွန်ဒက်တာကအခုကြားမှာရှိတဲ့အကွာကြီးကတော့ R ဖြစ်တယ်။အဲ့ဒီခါမှာဆိုရင်တော့ဒီတက်ကွင်းပြားပြားဆိုရင် K ရဲ့ I1 ကိုလည်းပြောက်ပြီးတော့ R နဲ့စားမယ်။အဲ့တော့ K ရဆိုရင် video device မှာရှိပါနေပြီးရဲ့။ဒါဆိုရင်အဲ့မှာရှိတဲ့ကြက်စီကြောင့် R ဒီ2မှာဒီပိုင်း 10^-7 ဒီစားမီတာပါအမ်ပီယာနဲ့တွက်လို့ရတယ်။ So this is the current I1 and I2in the state direction, so that I1 is deployed in the Kunada 1 and I1 is deployed in the Kunada 2. The Kunada 1 and the Kunada 2, that this thing is the R. And also the magnetizing pole is the B. B is the magnetic, the Kunada 2 due to the current in the I1. The B is equal to K divided by I1 bar divided by R. K I1 divided by R. The Q is equal to Q0 divided by 2 bar. So that was the 2 minus 10 bar minus 7. P star theta bar M bar.အဲ့ဒီကမှာဆိုတော့ magnetic alarm ကဦးတည်တဲ့ F ကဆိုကိုနာတာကျိုးပေါ်တက်ရောက်နေတဲ့ magnetic alarm ဒီ F နောက်တာအဲ့ဒီကိုနာတာဆိုအလျားအဲရှိတယ်အပလင်းရဲ့ web လေ web ပဲကြည့်ရမှာအရာဆို S ဆိုပြီး DI2 အဲဆိုရင်ဒါကြီးနဲ့ကြည့်လို့ရတယ်ဒီဆိုပြီး DI1 IP အဲ device ပါတယ်ကြည့်လို့ရတယ်အခုဒီမဲ့နော်ကိုနာတာဝါပေါ်ဝါရှိတဲ့ဒီအားကလည်းပဲဒါသူ့ရဲ့တာမိုးဝါဆိုရင် F ဒီရဲ့အဲ့ဒီရဲ့ဥတီကျကတော့ကိုနေတာသူ့ကိုဥတီကျကိုသွားနေပြက်ကန်တာသူ့ကိုဥတီကျကသွားနေတာဖြစ်တယ်။အဲ့ဒီမှာရှိတဲ့ပြက်စီးတောင်းတွေအရဆိုသူညီတဲ့ဥတီကျလည်းဖြစ်ကြတယ်အတွက်အဲ့ဒီဟိုကိုနေတာတွေပြက်ခတ်နေကြတဲ့မှာရှိရဲ့အားတွေအရဆိုတွင်းနေတဲ့အားတွေဖြစ်နေရတယ်။တကယ်လို့ပြက်စီးတောင်းအားဆိုတော့ဆက်နေတဲ့ဥတီကျကိုအဲ့ဒီအားကိုသုံးကန်နေတာဖြစ်တယ်။ The charging of the magnetic force is on the Kunada 2 of the net L.I the premium is the left hand rule is the 2 watts is the 1. S is going to be I2 multiplied S for the K multiplied I1, I2 and divided by R. Similarly, the force on the Kunada 1 S is negative 2 of the S and it's directed to what is Kunada 2. Thus, when the currents are in the same direction, the force between the Kunada is 1 on the attraction. When the currents are in the opposite direction, the force between the Kunada is the 1 on the margin.အခုဆက်ပြီးပြောမှာတော့အပြိုင်ရှိနေတဲ့ပြက်စီးကြောင်းတွေတဲ့ဝါယာပြက်စီးကြောင်းကိုဆက်ဆောင်လာတဲ့ဝါယာကျိုးတွေဒီမှာရှိတဲ့တာလိုက်အားလောင်းကိုပြောမှာဖြစ်တယ်။မာဗီမိုက်ကယ်ဖာရဒီကဘာကိုပြောလဲဆိုရင်အဲ့ဒီနော်ဒီလိုပြက်စီးစီးကြောင်းဆက်ဆောင်နေတဲ့ဒီလိုဝါယာကျိုးအဲ့ဒီဝါယာကျိုးမှာရှိတဲ့ဒီလိုဝါယာတွေမှာရှိတဲ့ဒီလိုသုံးကအားတွေကြီးအသုံးကအားပြက်စီးအားတွေကြီးသုံးကအားတွေဖြစ်ကြတယ်။အဲ့တော့အဲ့ဒီတော့နာမအဲ့ဒီဥတီကျအနေနဲ့ဆိုတော့ဒီလိုဥတီသွားတဲ့ဒီလိုပြက်စီးကြောင်းတိုင်းအားလားအကြီးအကဲပို့ပြီးနေတာလေဆိုတော့ခွင်းငင်ရတယ်ဖြစ်လာတာဖြစ်တယ်။အဲနောက်တစ်ခုကလည်းဒီပြက်စီးကြောင်းတွေအားဆိုဥတီကျကိုဟောပြူကြီးသွားတဲ့စီးနေတဲ့စီးနေတဲ့ဆိုတော့အဲ့ဒီကြားထဲမှာရှိတဲ့ပြက်စီးကြောင်းတွေမှာရှိတဲ့ဒီလိုပြက်စီးအားလားတိုင်းအားလားတွေပို့ပြီးတော့ညောင်းနေသွားတယ်။အဲနောက်ပြီးတော့ညောင်းနေသွားတဲ့ခါမှာဆိုရင်အဲ့ဒီမှာတစ်ခုနဲ့တစ်ခုကခွင်းငင်ကြတာဖြစ်တယ်။စာရည်ပဲကိုသွားနေတယ်ဆိုတော့အဲ့ဒီမှာကြားထဲမှာရှိတဲ့ပြက်စီးကြောင်းဒါလေးအားလမ်းတွေရွှေ့ပြီးပုံကြီးညပြလာတယ်ညပြလာတယ်ဒီလိုမျိုးခုလက်တွန်းလာကြတယ်မက်ဂနက်ဖီးဇာဒီတွင်းနဲ့ပယ်တဲ့ကားတဲ့ကဲရီသွားရအောင်မိုက်ကယ်ဖာရစ်စာချက်သက်တယ်မက်ဂနက်ဖီးလိုက်အဲ့ဒါလောက်ကြည့်ရတဲ့တန်ကျင်အားရရှိရှင်ဒါဆိုဒီယူစင်းတဲ့နံပါတ်ဟောလို့ဖီးလိုက်အင်းစိတ်တိုင်းချင်းဝုတ်ဖြစ်သွားရှိတဲ့အဖြစ်ချင်းဒီတွင်းနဲ့ဖီးလိုက်I'm traveling in the same direction down the bay wire to see the number of flights between the Kunada. I'm traveling in the same direction across the wire now. I'm traveling in the opposite direction down the bay wire to increase the number of flights between the wire. Hence, I'm traveling in the opposite direction to the wire now. Now, just to show you SI unit, I'll show you. So, 1 ampere, 1 ampere just to show you, just to show you.အဲ့ဒီမှာဝိုင်ယာနှစ်ခုကိုမှနော်အကွာအဝေးကန့်လတ်မရှိရှိတဲ့ဝိုင်ယာနှစ်ခုကိုနော်ဒီလိုကြီးရားထဲမှာဆို
ว้าวยาวเซ็งจ้าล่ะဖြစ်တယ်အဲ့ဒီဝါယာလေးအနေနဲ့ကတော့သူတို့ကြားထဲမှာတက်မီတာကွာချားပြီးတော့ထားပြီးတော့မှတို့ရဟိုဒီကန့်လက်ပြတ် ADR ကတော့ဒါတက်ပြီးထူနိုင်တယ်အဲ့လိုခါမှဆိုရင်အဲ့ဒီဝါယာနှစ်ခုကြားထဲမှာဖြစ်ပေါ်လာတဲ့အားဆို10 2မှဒီက10ပေါ်မှ -7 ဒီကဖြစ်ပေါ်လာတယ်ဝါယာတက်မီတာခြေတိုင်းခြေတိုင်းကိုအဲ့ဒီကြားထဲမှာရှိတဲ့တွန်းကအားဒီ2မှဒီက10ပေါ်မှ -7 ဖြစ်ပေါ်လာတယ်နောက်တစ်ခုကတော့ဒီလို SIG နဲ့မှာချက်ချက်ဆိုအိပ်ပဲပြန်มาဖြစ်တယ်အဲ့တော့အိချက်သွားပူလောင်းတာဆိုရင်အိအမှတ်တစ်ခုပေါ်မှာတစ်ဆက်ကမှာနော်ကျော်လွန်ပြီးချက်သွားရတယ်အဲ့ဒါဆိုတော့ ID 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 ဒီဝါမာဒီဗိုက်စာ1ပူလောင်းဆိုတဲ့ဒီလာကြီးနေပြီးတယ်နောက်ဒီ talking about the definition နဲ့ SIG နဲ့ကားတဲ့ SIG 1 MPR is that the car which maintains the wire outage in final life and final length and negligible as a profit in the place 1 meter apart in the freeway we produce the magnetic force of the wire for the 2 meter step on minus 7ยูดาฟอร์เดเอฟีดาวเดเนทวายาเดฟินิชั่นออฟเดเอสไอจีโนชาร์จคูลองวันคูลองอิสเดชาร์จออฟทูโมเวนฟาสต์เดพอยท์ออฟวันสกาเวนดิการ์ออฟเดวัน MPI ฟลูริงเดเดโลจีทูไอมาไรทีเดวันบาดิการ์ออฟวันบรูวันคูลองเอริมาคอนเดดา1และคอนเดดา2คอนเดดา1เนี่ยมาสตาร์เนี่ย I1 คอนเดดา2อ่ะ IDC นี่แหละที่ชาร์จเนี่ยอ่าအဲ့ဒီကမှဆိုတခုတခုဆွဲနေတဲ့ဒီလိုနော်ဒါလိုက်အားလမ်းတွေအခုပြည့်ပြီးတော့ပေါ်ပြထားတယ်ဒီ this case that you can see that that coordinator coordinator y and coordinator 2 the car in the coordinator y is i1 and the car in the coordinator 2 is i2 two coordinators are graded are yeah so in this case that the cooling support is in the two coordinators you can see in the line la hello ဒီမှာဆိုဒီဝါလည်းပြတရားဆုံးကြည့်ကြတော့စတင်မဲ့ဖြစ်နေတယ်တော့ကျုံးကအားဖြစ်ပေါ်လာတယ်။ဟို square လေးဆိုတကားနဲ့ direction in the two coordinator my of this so reaction force 7 so in the diagram you can see the reaction force of the car. Okay. အဲ့တော့ပါအဲ့ဒီအပြိုင်ဆက်ထားတဲ့ coordinator လေးညာထဲမှာရှိတဲ့ direct set အားကိုတွဲရမှာဖြစ်တယ်။အဲ့ဒီကမှာဆိုရင်ပြတရားကြောင်းလေးကဥပဒေတည်နေတယ်အောင်ကြည့်ကြောင်းလေးအခုဒီကစတင်နေတယ်အဲ့တော့ i1 နဲ့ i2 က7 ampere r 10 cm air 2 meter နဲ့ tr ဒီကြီးကြောင်းရဲ့ဒီပါနေဒီမှာရတက်ပေါ် -7 အဲ့ဒါကြီးနေရှိတယ်အဲ့နောက်တစ်ခုကအဲ့ဒီမှာရှိတဲ့ Huawei ကိုတဝက်ထားမယ်နှစ်ဆတွေ့ရတဲ့ဆိုရင်ဖြစ်ပေါ်လာတဲ့အားကိုလည်းတွေ့ရမှာဖြစ်တယ်ဟို Isabel is a calculator magnetic force and we do the two parallel conductor show in the phase series by 22.1 about 1 started r in the same direction number 2 current are in the opposite direction state that i1 equal to i2 to 7 ampere r 10 cm a equal to 2 meter and k equal to u0 divided by 2 pi equal to 2 divided by 10 power minus 7 and by units y is the force between the conductors when the r is a half and 2 is a double the energy here is h equal to u0 divided by 2 pi multiplied i1 i2 k by r so we have to give it and i want 2 divided by 10 power minus 7 here 7 ရဲ့ 7 မြောက်2ရဲ့မြောက်ပြော10 by 10 ပေါ်မှာ -3 နဲ့3နဲ့စားတဲ့1 by 9 6 by 10 ပေါ်မှာ -4 ဒီတာဆွေးနေရရနောက်တစ်ခုကထုတ်ပြီးတွန်းကအားလဲအဲ့ဒီတိုင်းလဲ s ကို1 by 9 6 by 10ပေါ်မှာ -4 ဒီတာကတွန်းကအားရတော့ f ကဆိုရင် i by a နဲ့ a by r နဲ့ဆိုတဲ့အကျိုးကြီးနဲ့ဆွဲတဲ့အားကိုတဝက်အားလေးဆိုရင် f ကနှစ်ဆတွောပြီးတော့ 3 by 9 6 by 10ပေါ်မှာ -4 ဒီတာဖြစ်တယ်ဒီလိုအားကိုတော့နောက်ဆိုးလိုက်ဆိုတော့ f ကဒီဝက်ဖြစ်သွားတယ်9 by 8မှာဒီကတက်သွားဆိုတော့မှာဖြစ်တယ် so in this case that we write down the equation in everybody u0 divided by 2 pi multiply i1 i2 l by r so f equal to 2 by 10 power minus 7 multiply 7 multiply 7 multiply 2 divided by 10 multiply 10 power minus 2 so you can so you got 1 by 9 multiply 10 power minus 4 you can so effective force similarly f equal to 1 by 9 multiply 10 power minus 4 you can so effective force this